That's a lady can do it. မင်္ဂလာပါရှင်ဒေါ်ဆန်းစုကြည်ရဲ့ပြည်သူ့နိုင်ငံခီးစဉ်တွေကိုဒီမိုကရက်တစ်မြန်မာတန်ကနေပြည်ရိုက်ကူးထုတ်လွှင့်နေတာဖြစ်ပါတယ်ဒီနေ့ဇွန်လ28ရက်နေ့မှာ ဒီနေ့ဇွန်လ29ရက်နေ့ဘုရားဦးနေ့မှာတော့ဒေါ်ဆန်းစုကြည်ကဒီပဲရစ်မြို့ရဲ့ဒုတိယမြောက်နေ့မှာဒီပဲရစ်မှာရှိတဲ့မြန်မာကွန်မြူနတီနဲ့တွေ့ဆုံမှာဖြစ်ပါတယ်ဒီမြို့ပဲရစ်မြို့တော်ဝင်ရဲ့ရုံးခန်းဒီအဆောက်အုံမြို့တော်ဝင်ရုံးခန်းမှာတွေ့ဆုံမှာလည်းဖြစ်ပါတယ်အဲ့တော့အခုဒီပွဲမဆောက်ခင်မှာတွေ့ရတဲ့အတိုင်းပဲဒေါ်ဆန်းစုကြည်ကိုလာရောက်ဒီပွဲကိုတက်ရောက်လာတ
ဒေမတ်အစားရှိတဲ့နိုင်ငံကလူတွေကလည်းဒေါက်ဆန်းစုကြည်ကိုဒီပြည်နယ်နိုင်ငံမှာလာရောက်တွေ့ဆုံနိုင်မှုအတွက်ကိုအဝေးကြီးကနေပြီးတော့ကြိုတင်စီစဉ်ပြီးတော့ခီးနှင်လာတာဖြစ်ပါတယ်အဲ့တော့ဒီမှာရှိတဲ့သူတွေကနည်းနည်းမနဲ့အစောရေးတွေကနေပြီးတော့လာရောက်တန်းစီစောင့်ဆိုင်နေတာဖြစ်ပါတယ်ကုတွေ့ကြတဲ့အတိုင်းမှာဒေါက်ဆန်းစုကြည်ကိုတွေ့လို့ရှိရင်ပေးဖို့အတွက်ပန်းနေပါတယ်စီစဉ
ม้าว่าปั้นเล่นเนี่ยสรแล้วขาจ้ารอเลยโหดิโมคราติกญาติงาว่าม้าดิปั้นซีเล่นเนี่ยสรโหจม้าเมเจนโหลว่าดิดองซันสุจิโหเปิบบ่ล่ะရှင်บลูซีซั่นล่ะบาเลยดอสุโหเปิบบ่บาเวโอเคอม้าเบยมาเลยရှင်จม้าเวริสก็บาเวโอเคสิโอเคอ๋อญาติมาเล่โหแหละเลยโหมาวิสงเนี่ยตุยอ่ะเลยสรดองซันสุจิโหโจบ่ด้วยตะกูตะกะดิโหนาวิสงเนี่ยลายောက်แค่ดาวะเนาะโหบลูคันซ้ามิบาเลยตู้โหตุยอ่ะมั้ยสร ยังวันตาเลยมาแล้วสออันดีสู้อ่ะตะมิรุเนี่ยตะแกเอาฮีโร่สรตู้ยังเล่นด้วยปูจินน่ะแต่คราวทีวีเท้ามาอิ่มหมูล่ะเปิมมาตะคามาไม่ด้วยกูจ้าอะคู่จ้ามาด้วยอ่ะมาซะยังแฟนวันตาพีทีဖြစ်ပါတယ်မှာကျေးဇူးတင်ပါတယ်ဟုတ်တရားညီမလေးอ่ะလဲဟိုမြန်မာဝစ်စုံလေးเนี่ยสรဟိုတောင်ဆန်းစုကြီးကိုโจဖို့အစ်တင်မယ်ပေါ့เนาะโอเคဒီနေ့อ่ะဟိုပေါ့เนาะยုံဖွင့်ရဲ့ဖြစ်တယ်ဈာရဲ့ဖြစ်တ
ပြီမှတွေ့ဘူးပါလားမတွေ့ဘူးမှအာရုပ်ရှင်တွေဟိုဗီဒီယိုတီဗီတွေမှာပဲမြင်ဖူးတယ်မှာမတွေ့ဘူးဒါပထမဆုံးချိန်မှာပဲအမေစုလာတဲ့အတွက်ဒီပွဲကိုမဖြစ်မနေတက်ရောက်မယ်ဆိုတော့စိတ်လည်းဖြစ်မိတယ်အတွေ့ရမယ်ဆိုတဲ့အတွက်လည်းကိုယ်နိုင်ငံအတွက်ကိုယ်အတွက်လည်းဝမ်းသာပြီးဖြစ်မိပါတယ်ဟုတ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဟိုဒေါ်ဆန်းစုကြည်ရဲ့ဒီခီးစဉ်ကတော့ထူးဟိုဒေါ်ဆန်းစုကြည်ဥရောပခီးစဉ်ကတော့ထူးခြားတဲ့ခီးစဉ်လို့ပြောရမှာပါဒေါ်ဆန်းစုကြည်သွားလေရနေရာတိုင်းသွားလေရနေရာတိုင်းရောက်လေရနေရာတိုင်းမှာဒီမှာရှိတဲ့ဗမာလူတို့တွေရောနောက်တစ်ခါဒီမျိုးကံမျိုးသူမျိုးသားတွေရောတောင်းတောင်းဖက်ပြကြိုဆိုတာကိုတွေ့ရပါတယ်ဒီခီးစဉ်တစ်လျှောက်လုံးဒီဥရောပခီးစဉ်တစ်လျှောက်လုံးမှာဆိုရင်သူတို့တွေကဒီမနာမနေပဲနဲ့ပေါ့နော်ဒေါ်ဆန်းစုကြည်လာမဲ့ချိန်ကိုကြိုတင်ပြီးတော့နိုင်ပေါင်းများစွာကြိုဆောင်ပြီးတော့ကိုသူတို့ဆုံးကြတာပါတခါလေကြာလို့ရှိရင်ဒေါ်ဆန်းစုကြည်ကိုဟိုပြပြလေးပဲမြင်လိုက်ရတာမျိုးတခါလေကြာလို့ရှိရင်လုံချုံရေးတင်းကျက်တဲ့အတွက်လုံးဝမမြင်လိုက်ရတာမျိုးတွေလည်းရှိပါတယ်ဒါပေမဲ့စိတ်မပြတ်ဘဲနဲ့ဒီအလုတ်အကင်တွေကနေခွင့်ယူပြီးတော့သူတို့တွေကဒေါ်ဆန်းစုကြည်နဲ့တွေ့ရဖို့ဒီခဏရာလေးဖြစ်ဖြစ်တွေ့ရဖို့အတွက်ကိုကြိုတင်ပြင်ဆင်ပြီးတော့လာရောက်ဆောင်စားနေကြတာဖြစ်ပါတယ်မကြခင်မှာပဲဒေါ်ဆန်းစုကြည်ကဒီမြို့တော်ကိုတောင်းဟောကိုမြို့တော်ဝန်ခမ်းမကိုရောက်ရှိလာပြီးတော့သူတို့တွေကဒီဗမာတွေနဲ့တွေ့ဆုံမှာဖြစ်ပါတယ်အဲ့တော့ဒီသူတို့တွေ့ဆုံတဲ့အခါမှာဒီဗမာလူတော်တော်များများကလည်းဒေါ်ဆန်းစုကြည်ကိုမေးခွန်းနေမေးမြန်းနိုင်ဖို့အတွက်ကိုလည်းသူတို့ပြင်ဆင်ထားကြပါတယ်အဲ့တော့ဒီမှာရှိတဲ့ဗမာပြည်သက်တချို့ကိုသူတို့ဘာတွေဒေါ်ဆန်းစုကြည်စီကဘာတွေမျှော်လင့်လဲဘာတွေမေးခွန်းနေများမေးဖို့အစီအစဉ်ရှိလဲဆိုတာကိုလည်းကျွန်မဆက်ပြီးတော့မေးကြည့်ပါမယ်ရှင်အော်ဟုတ်ကဲ့အကိုကဒီမှာဟိုဓာတ်ပုံရိုက်နေတာတွေ့တော့ဒေါ်ဆန်းစုကြည်နဲ့တွေ့ဖို့လာတာလားဒါမှမဟုတ်တွေ့ဖို့လာတာပါကျွန်တော်ဒီနေ့အမေစုကိုကျွန်တော်အရင်တွေ့ချင်ပါတယ်ဒါကြောင့်မို့ဒီနေ့ဒီအစောရောက်ပြီးတော့လာပြီးတော့တန်းစီနေရပါဟုတ်ကဲ့ဟောပါတော့ဒီနေ့ဒေါ်ဆန်းစုကြည်ကိုဒီမှာရှိတဲ့ဗမာ community ကလူတွေတွေ့ဆုံကြမယ်နှုတ်ဆက်ကြမယ်ဟိုပေါ့နော်ကိုတီးတန်းပေါ့လေတခြားလူမျိုးလမ်းမမှာမတက်ရက်ပြီးတော့ပဲလက်ပြလိုက်တာမျိုးမဟုတ်ဘဲနဲ့ကိုရင်ကိုကြတွေ့ဆုံရမယ်ဆိုတော့မေခွန်းနေလဲမေးမယ်လို့သိရပါတယ်ဆိုတော့ဒေါ်ဆန်းစုကြည်ကိုတွေ့မယ်မေခွန်းနေမေးခွန်းရမယ်ဆိုရင်ဗာများမေးမှာပါလေရှင်ကျွန်တော်အနေနဲ့ကတော့မေဆူကမနေ့ကပြောသွားတယ်လေဒီဟိုလူငယ်တွေအတွက်ပညာရေးအတွက်ကိုဒီပင်တဲ့အစိုးရပေါ့ဗောနော်ဒီကုညီစေခြင်းတွေပေါ့နော်ကျွန်တော်တို့လည်းရန်ကုန်မှာအကြောင်းဆရာပေါ့လေလို့ပေါ့ဒီစေတနာဝန်ထမ်းလုပ်ခဲ့တယ်ဆိုတော့ကျွန်တော်မြန်မာနိုင်ငံရဲ့လူငယ်တွေရဲ့လက်ရှိပညာရေးစနစ်ကိုဟိုတစ်ဖက်တစ်လမ်းနေပြီးတော့နိုင်ငံတကာဝိုင်းကုညီမယ်ဆိုလို့ရှိရင်
ဒီနေ့ကျွန်တော်တို့ရဲ့အရင်ကောင်းမယ်ပေါ့နော်အဲ့ဒါအမေဆုနဲ့အတူထပ်တူဟိုဟာဖြစ်ပါတယ်အဲ့လိုမျိုးသဘောထားလေးရှိပါတယ် Okay, oh, today season ni ramah, no mego nego, belo mego season jale, u mah, oh, lantai masa orang doang so, no main night season ni ni, no tiba mah. Tiba ro, cobi dah tu, pula, jono ro, cipu ini no mimi, no, bapak so cene mimi ni luju, uzah pula, jono le tiba, oh, wine lu pula so, le, ah, jono ro, nasi mah, mimi ro, me. Okay. Kita pula, jesus tu mah, okay. အဲ့တော့ဒီပွဲမှာတော့ဒေါ်ဆန်းစုကြည်ကိုလာတွေ့တဲ့နေရာမှာပမာရီနေသာမကပဲနဲ့နိုင်ငံသားတွေလည်းပါလာကိုတွေ့ရပါတယ်သူတို့ကဘလို့သဘောထားမျိုးနဲ့ဘလို့မျှော်လင့်ချက်တွေနဲ့လာပြီးတော့ဒေါ်ဆန်းစုကြည်ကိုတွေ့ဆုံမှုကြိုးစားတာပါလေဒေါ်ဆန်းစုကြည်ကိုနှုတ်ဆက်ခြင်းလို့ဘလို့နည်းနဲ့နှုတ်ဆက်မှာပါလေမေးချင်မှာဖြစ်ပါတယ် Hello, hi. My name is the Senate. I'm from Democratic Obama. You've been around here in Burmese national dress and waiting for Aung San Suu Kyi to see. So, how do you expect to see her? Well, I'm very excited, and I hope she will talk about peace, about the politics in Burma, about what's happening right now in the north, I think. And we're just very delighted to be here, to be invited. သူကတော့ဒေါ်ဆန်းစုကြည်ဒီပွဲမှာဘာတွေပြောမယ်ဆိုတာရယ်နောက်တစ်ခါဒီမြန်မာနိုင်ငံရဲ့ဒီငြိမ်းချမ်းရေးဖြစ်စဉ်တွေအကြောင်းငြိမ်းချမ်းရေးကြိုးပမ်းမှုတွေကိုသူဘယ်လိုပြောမယ်ဆိုတာကိုသူလာပြီးတော့နားထောင်တာဖြစ်ပါတယ်တဲ့အဲသူဒေါ်ဆန်းစုကြည်ပြောမယ်စကားတွေအတွက်လည်းအရန်ကိုသူစိတ်လှုပ်ရှားပြီးတော့နေပါတယ်တဲ့အဲဒီဘက်က main key ကိုလည်းမေးကြည့်ပါဦးမရှင်ဟယ်လိုဟိုင်မချုံမီပလီးစ်မိုင်နေးမ်အစ်မဲရီ been here to watch Aung San Suu Kyi's speech or greeting with the people. So how do you feel? I feel very excited, and this is quite an honor to see her and to be able to ask her for some question. It's very impressive. So do you plan to ask any question to her? No, but my friends will. Thank you. So you, especially you dress for her, so is it difficult to arrange your national dresses, or how did you get it? No, I think it's very easy and it's very comfortable, and I like it very much. Thank you. Okay, သူကတော့ဒေါ်ဆန်းစုကြည်ကိုတမင်တသက်လာတွေ့ဖို့ပေါ့နော်ဒီမှာလာပြီးဝင်ရောက်ပြီးတော့လာဒီပွဲကိုလာရောက်တက်ရောက်တာဖြစ်ပါတယ်တဲ့သူကဒေါ်ဆန်းစုကြည်ကိုတွေ့ဖို့တက်ကိုလည်းရန်ကုန်ယူဝမ်းသာပြီးတော့သူစိတ်လှုပ်ရှားမှုတွေရန်ဖြစ်နေပါတယ်ဒီမြန်မာဝစ်စုံလေးကိုဝေးရတာတဲ့သူ့အနေနဲ့ရန်ကိုတက်တာချောင်ချိပြီးတော့ဒီတက်တောင့်တက်တာရှိပါတယ်လို့သူကပြောသွားတာဖြစ်ပါတယ်ဆိုတော့မ
Myanmar တန်ကနေဆက်လက်ရိုက်ကူးထုတ်လွှင့်မှာဖြစ်ပါတယ်ရှူစားရမှာလည်းဖြစ်ပါတယ်ရှင်ပါပါတယ်အနေနဲ့တမောင်းဝင်ပါပါတယ်လွတ်လပ်စွာပြောဆိုနိုင်ပါတယ်အမေစုရောက်ရှိလာပါပြီခင်ဗျာကျေးဇူးပြုပြီးမတက်ရက်ပြကြရတယ်မေတ္တာရက်ခံပါတယ်ကျေးဇူးတမ်းပါပါစေမေစုနော်နောက်ခဏလေးခဏလေးခဏလေးကျွန်တော်ပြောတဲ့ခဏလေးနော်စင်မောင်တယောက်မှတက်လို့မရပါဘူးစင်မောင်တက်လို့မရဘူးနော်စင်မောင်တက်လို့မရပါဘူးအဲ့တော့ကျွန်တော်တို့ကလေးများအမေကိုပန်းစီများပေးကမ်းမှာဖြစ်ပါတယ်ခန္ဓာစီစဉ်ရလေတော်ဆန်းစုကြည်မှာကြောက်ရှိလာကြသောမြန်မာမိသားစုများကိုမိန့်ခွန်းပြောကြားပေးပါရန်ဖြစ်ပါတယ်။ဟောဆုံးဒီဘက်မှအနေနဲ့
ဒီမြန်မာနိုင်ငံကသူတွေနဲ့တွေ့ရတဲ့အများကြီးဝင်တော့ပါခုကျွန်မဒီဥရောပခီထွက်ခဲ့တဲ့ခါမှာနိုင်ငံတိုင်းနိုင်ငံတိုင်းမှာမြန်မာနိုင်ငံကပုံပုံပေါ်တော့ကျွန်မမြန်မာနိုင်ငံနဲ့နိုင်ငံသားလို့ဆိုတာတချို့ကတော့တခြားနိုင်ငံသားခံယူထားပြီးတာဖြစ်ပါတယ်ဒါပေမဲ့ကျွန်မတို့နိုင်ငံကဒီပြီးတော့ထွက်လာတဲ့သူအားလုံးဟာကျွန်မတို့ရဲ့ရွှေဆွေမျိုးရင်းချရဖြစ်တယ်ကျွန်မဒီလိုပဲမှတ
ပါတီခုလေးလို့လည်းမဖြစ်ဘူးအားလုံးက2015 2015ဆိုလို့ပြောနေကြတယ်
ဒါပေမဲ့2015ကမှလှုပ်ရှားလို့ရှိရင်အင်တာမန်တောင်ကျောင်းသွားတယ်အခုစပြီးတော့လှုပ်ရှားတယ်ကျွန်မအမြင်မှာတော့အခုဒီ2015နဲ့2016နဲ့2017ကနှစ်ထောင်ဆင်ကလည်းအများကြီးပို့ပြီးတော့အရေးကြီးပါတယ်ဒီနှစ်တည်းဟာ2015ဘယ်လိုပုံစံနဲ့ထွက်လာမယ်ဆိုတော့အဆုံးဖြတ်ပေးမယ်နေတယ်ဖြစ်လို့အခုနှစ်တည်းအတွင်းမှာအထူးယောဂါကိုကြိုးစားဖို့အဲတတိရှိဖို့လိုတယ်လို့ကျွန်မတတိပေးချင်ပါတယ်ကျွန်မသိပြီ
နားလေလေအဲ့တော့ဒီမှာမင်းကိုပြောတာလေမင်းကိုနေကိုဖြေရတာကိုပို့ပြီးတော့ဟိုစိတ်ပါပါတယ်ဒီလိုမင်းကိုနေမေးမှကျမတို့ရဲ့ပြည်သူပြည်သားတွေရဲ့စိတ်ထဲမှာဘယ်လိုရှိလဲဆိုတော့ကျမတို့သိရမယ်ကျမတို့အတွက်လည်းသင်ခန်းစာရနိုင်တယ်ကျမတို့သင်ယူစရာတွေလည်းအများကြီးရနိုင်တယ်ဒါကြောင့်မလို့မင်းကိုမေးဖို့အတွက်အချိန်ကိုကျမပို့ပြီးတော့ထားပါမယ်ကျမပြောခဲ့တဲ့အထက်မှာမပါတာတွေရှိလို့ရှိရင်လည်းမေးတဲ့အခါမှာအဖြေတွေပေါ်တော့မှာပဲကျမခန္ဓာအစီအစဉ်ရဆရာတော်ဥက္ကမာရနဲ့ဥကောဝိတာတို့မှဒေါအောင်ဆန်းစုကြည်ဟာမေတ္တာပို့သပေးရန်ဖြစ်ပါတယ်ဆရာတော်ဥက္ကမာရနဲ့ဆရာတော်ဥကောဝိတာတို့မှမေတ္တာပို့သပေးရန်စင်ပေါ်ဆုံးကြပါရန်လေးစားစွာရှောက်ထားပါသည်ဖြစ်ပါတယ်ခန္ဓာစီစဉ်ရာမိဂုံများအပြန်အလှန်ဖြေကြားခြင်းစီစဉ်ဖြစ်ပါလေကျွန်တော်တို့မိဂုံ9ရရှိလာပါတယ်ဒါကိုအစောပိုင်းအစီအစဉ်မှာတော့မဲနိုင်ပြီးတော့ပေါ့နော်ဟိုဖြေကြားဖို့အစီအစဉ်ရှိပါတယ်ဒါပေမဲ့တကယ်လို့များအချိန်ရမယ်ဆိုလို့ရှိရင်ဒီဟိုဒီရမှာတော့မေးချင်တဲ့လူရှိလို့ရှိရင်ကျွန်တော်ရွေးချယ်ပြီးတော့မိဂုံမိဂုံပြပါမယ်ခင်ဗျာအယက်ဆေးဝါးသုံးဆွဲမှုတို့ဟာတဲ့ရှင်တွဲနေပါလေအလေတန်းပညာရေးနဲ့လက်မှုအတပညာရေးဟာနိုင်ငံတော်ပြန်လဲထူထောင်ရေးအတွက်အလွန်ရေးပါတယ်လို့အမည်ပြောခဲ့ပါတယ်ကလေးလူငယ်နဲ့ကလေးလူငယ်ချမ်းမရေးအတွက်ဘယ်လိုအစီအစဉ်များရှိသလဲသိရသိပါစီရှင်တဲ့အထူးသဖြင့်ကုသယောဂကာကွယ်ရေးနဲ့ပြန်လဲထူထောင်ရေးအပိုင်းကဏ္ဍအကြောင်းနည်းနည်းပြောပြစီလိုပါတယ်အဲ့တော့ဒီကျမကကလူငယ်ကိစ္စကိုထပ်ပြီးတော့ပြောခြင်းတယ်အခုကျမတို့လူငယ်တွေကအလုပ်လက်မဲ့ဖြစ်နေတယ်ဆိုတာဟာကျမခဏခဏပဲပြောတာလေအလုပ်လက်မဲ့ဖြစ်တာလေမျောလင့်ချက်မဲ့တာပို့ပြီးတော့ကြောက်ရွံ့ကောင်းတယ်ပို့ပြီးတော့အန္တရာယ်ကြီးတယ်ပေါ့အလုပ်လက်မဲ့တာကြာသွားလို့ရှိလို့ရှိရင်မျောလင့်ချက်ပျောက်သွားကြတယ်ရည်မြည်ရည်မှန်းချက်တွေပျောက်သွားကြတယ်အဲ့ဒီလိုဆိုလို့ရှိရင်ကျမတို့လူငယ်တွေဟာနိုင်ငံအတွက်ပြန်ပြီးတော့အန္တရာယ်ဖြစ်နိုင်တယ်ဒီလိုဘူးရဲ့ဆေးဝါးသုံးဆွဲတာတို့အဲဒီအခုဆိုလောင်းကစားတွေမှာအချိန်ဖြုန်းတာတို့နောက်ကြလို့ရှိရင်အဲ့ဒီအနေနဲ့တဆင်အာရာဇဝတ်မှုတွေပဲကိုရောက်သွားနိုင်တယ်။ဒါကြောင့်မို့လို့ကျမတို့ရဲ့လူငယ်တွေအတွက်ဒီအသက်မွေးကြောင်းပညာသင်ပို့ဖို့ဟာအများကြီးအရေးကြီးတယ်လို့ကျမအာ
ကျမတို့ရေမျိုးဆက်တဲ့ဆိုင်နောင်လာတဲ့မျိုးဆက်တွေကပို့ပြီးသေးနေတယ်ဒါမဖြစ်တဲ့တိုးတက်တဲ့နိုင်ငံကြီးမှာဆိုမျိုးဆက်တွေတည်းကပို့ပြီးတော့ထွားကြနေပို့ပြီးတော့လည်းပညာဆင့်မြင်အခုဟိုကျမတို့နိုင်ငံမှာကြာတော့မျိုးဆက်တွေတည်းကပို့ပြီးတော့လည်းလီတယ်ပို့ပြီးတော့လည်းပညာဆင့်တာနေတယ်ဒါဟာနိုင်ငံတိုးတက်မှုမရှိဘူးဆိုတာပြရမယ်ဒါကြောင့်မလို့ကျမတို့ဟာဒီအခြေခံပညာကိုလည်းစပြီးတော
င်ရပိုင်းတော့တောင်မှမရှိတော့ကျန်တာကျန်ထွက်တော့ကျတော့ပေါ့နော်အဲ့တော့အဲ့ဒါတွေအားလုံးပြုပြင်ဖို့ဆိုတော့ကျမတို့ရဲ့မိတ်ဆွေနိုင်ငံတွေရဲ့အကူအညီနဲ့တောင်းရမယ်ကျမတို့ရဲ့ဟိုအခွင့်အရေးရထားတဲ့နိုင်ငံသူနိုင်ငံသားတွေကလည်းဝိုင်းပြီးတော့ဂျုံရပါမယ်အခုတော့လို့ချင်မှာတော့ကျမတို့အခမဲ့ပညာသင်ကျောင်းတွေဖွင့်ပြီးတော့ကျမတို့ပါတီရောက်ပါနော်ဖွင့်ပြီးတော့တတ်နိုင်သလောက်အခြေခံပညာရေးအတွက်လုပ်ဆောင်နေပါတယ်နိုင်ငံဖွံ့ဖြိုးရေးလုပ်ရာတွင်နဲ့ပြည်တွင်းနဲ့ပြည်ပရင်းရှင်တွေကလက်ဝကြီးအုပ်ပြီးပြည်သူလူထုအားခေါင်းပုံဖြတ်မှုနဲ့လူအခွင့်အရေးဖောက်ဖျက်မှုတွေပေါ်ပေါက်ထားလို့တဲ့ထောက်ရှုခြင်းအပြင်တိုင်းရင်းသားများနဲ့ငြိမ်းချမ်းရေးရယူပြီးမှလုပ်ရင်ပို၍မကောင်းပေဘူးလားတဲ့ပြီးတော့အခုဟာကျွန်မနားလည်သလောက်ကတော့တိုင်းရင်းသားတွေနဲ့ပတ်သက်လို့ဆိုလို့ရှိရင်အပြစ်ခံရစီရေးရစဲရေးကိုပထမဦးတည်နေကြပါတယ်အပြစ်ခံရဆင်းရဲပြီးလို့ရှိလို့ရှင်ဖွံ့ဖြိုးရေးလုပ်ငန်းတွေလုပ်မယ်လို့ကျွန်မနားလည်ပါတယ်ကျွန်မရဲ့အမြင်မှာတော့ဖွံ့ဖြိုးရေးလုပ်ငန်းတွေနဲ့ဒီနိုင်ငံရေးအရာသဘောတူညီမှုရရှိရဒွန်တွဲပြီးတော့လုပ်သွားတယ်ပြီးတော့တခြားနိုင်ငံတွေမှာကြည့်ပါဘယ်လူမျိုးမဆိုကိုယ့်ရဲ့ကိုယ့်ရဲ့ကျင့်ကြံမှုကိုယ့်ရဲ့ထုံထမ်းစင်လာကိုယ့်ရဲ့ကိုယ့်လူမျိုးဆိုတဲ့ကုံကိုထိမ့်သိမ့်တင်ကြတယ်အဲ့ဒီဟာဖွံ့ဖြိုးရေးလုပ်ငန်းတွေနဲ့အစားထုတ်လို့မရဘူးကျမတို့ခဏခဏပြောသလိုပေါ့နော်အဲဒီမိုကရေစီကိုဖွံ့ဖြိုးရေးနဲ့အစားထိုးလို့မရဘူးဖွံ့ဖြိုးရေးနဲ့ဒီမိုကရေစီဆိုတာဒွန်တွဲပြီးတော့သွားရမယ်အဲ့တော့ကျမတို့ရဲ့တိုင်းသားလူမျိုးတွေနဲ့ပတ်သက်လို့လေဒီအတိုင်းပဲကျမတို့ကပြစ်ခတ်ရဆိုင်ရတော့ပထမအဆင့်ပေါ့ဒါတော့ကျမလက်ခံပါတယ်တယောက်နဲ့တယောက်ပြစ်နေရင်လည်းတော့ဘယ်လိုလုပ်ဆွေးနွေးတိုင်ပင်ကြမလဲဒါပေမဲ့အပြစ်ခတ်ရဆိုင်ရပြီးတာနဲ့ဖွံ့ဖြိုးရေးဘက်ကိုအာရုံမလွှဲလိုက်စေချင်ဘူးဖွံ့ဖြိုးရေးလုပ်ငန်းတွေဆိုတာတကယ်တော့အသီးပွင့်တွေကိုရလာခံနိုင်လို့ဆိုတော့တော်တော်အချိန်ယူမယ်ဒီဖွံ့ဖြိုးရေးလုပ်ငန်းတွေကိုစနေတဲ့အချိန်ထဲမှာပဲကျမတို့ဟာနိုင်ငံရေးအရာသဘောတူညီမှုကိုရှာရမယ်နောက်ဆုံးကြတော့ဖွဲ့စည်းပုံအခြေခံဥပဒေပဲဖွဲ့စည်းပုံအခြေခံဥပဒေဟာကျမတို့တိုင်းရင်းသားတွေအားလုံးလက်ခံနိုင်တဲ့ဖွဲ့စည်းပုံအခြေခံဥပဒေမျိုးဖြစ်ရမယ်လို့ကျမယုံကြည်ပါတယ်ဥယျာဘကောင်စီကော်မရှင်ရုံးဆိုင်ရာဘရော့ဆဲလ်ယုံတွင်မြန်မာနိုင်ငံဖွံ့ဖြိုးရေးလုပ်ငန်းများတည်င်းအချက်လက်ဝေမျှခြင်းတို့အတွက်တဲ့ NLD မှတည်ထောင်ရုံးဖွင့်ရာအစီအစဉ်ရှိပါသဘယ်သူကပိုက်ဆံပေးလို့လဲ NLD ဘရော့ဆဲလ်မှာတော့အဲ့လိုပြောတဲ့လူထားလားကိုထေးတင်တယ်ကိုထေးတင်ကမှရုံးကိုထေးတင်ကမှရုံးကိုဖွင့်ပေးလို့လားဘရော့ဆဲလ်မှာဒီမှာနိုင်ငံထဲမှာတော့မှရုံးချောက်မနေစူးစမ်းနေရတဲ့ဟာဘရော့ဆဲလ်မှာမှရုံးဖွင့်ဖို့ပြောတယ်လာရနိုင်နေတာလွတ်ချင်တာပေါ့အဲ့လောက်ရှားလာနေတာမေတော်အောင်ဆန်းစစ်ကြီးနေနေရှေ့အနာကတိုင်းပြည်အတွက်88မျိုးဆက်ကြောင်းသားအင်အားစုတွေနဲ့ဘယ်လိုမျိုးအတူတကွလက်တွဲဆောင်ရွက်သွားဖို့ရှိပါသလဲသိပါသိပြရစေတဲ့ပြီးတော့ကျမတို့က88ကြောင်းသားများ88မျိုးဆက်များဆိုတော့အများကြီးရှိပါတယ်လူ88မျိုးဆက်ရဲ့လို့အဖွဲ့အစည်းထောင်ထားတဲ့သူတွေအပြင်88တုန်းကပါလာတဲ့လူငယ်တွေចောင်းသားတွေဟာအမျိုးသားဒီမိုကရေစီဖွဲ့ချုပ်မှလည်းရှိတယ်တခြားဖွဲ့စည်းတွေမှလည်းရှိတယ်အဲ့တော့ကျမကတော့နှစ်တစ်ခုနဲ့မချုပ်ကန်ထားခြင်းဒီ88မဟုတ်ဘူးကျမတို့က88အရင်တုန်းကလည်းဟိုရုံးကန်ခဲ့တဲ့သူတွေရှိတယ်88နောက်မှလည်းဆက်ပြီးတော့ရုံးကန်သွားမယ့်လူတွေရှိတယ်တော့အားလုံးနဲ့တတ်နိုင်လို့များပူးပေါင်းပြီးတော့ဆောင်ရွက်ခြင်းအ
အရေးကြီးတာဘယ်သူတွေကဘယ်နေရာမှာအထီးအောင်ဆုံးဖြစ်မလဲဆိုတာကျမတို့သိဖို့ပါပဲလူတိုင်းလူတိုင်းရဲ့အရေးချင်းဟာတူတော်မဟုတ်တူရင်လည်းမကောင်းအားလုံးကဒီအရေးချင်းတစ်ခုတည်းပဲရှိမယ်ဆိုလို့ရှိလို့ရှိရင်ကျမတို့နိုင်ငံအတွက်ကြည်ကြဲပြပြအကျိုးမပြုနိုင်ဘူးအဲ့တော့ကိုယ်တန်ရာတန်ရာပေါ့နော်အဲ့ဒီဟာကာယကံရှင်ကိုယ်တိုင်ကပထမသိရကိုယ့်ကိုယ်ကိုဘယ်ဘက်မှာတန်တယ်လူတိုင်းကနိုင်ငံရေးဘက်မှာတန်တာမဟုတ်ဘူးနိုင်ငံရေးလုတ်ခဲ့တဲ့လူတိုင်းလည်းနိုင်ငံရေးဘက်မှာတန်တာမဟုတ်ဘူးတချို့တွေကစာပေဘက်မှာပို့ပြီးတော့အာတန်နေမယ်တချို့တွေကလူမှုရေးဘက်မှာပို့ပြီးတော့အာတန်နေမယ်အရင်တုန်းကနိုင်ငံရေးမလုတ်ခဲ့တဲ့လူတွေလည်းအခုမှဝင်လာပြီမဲ့နိုင်ငံရေးဘက်မှာအာတန်နေတချို့ကဆိုလို့ရှိရင်အရင်တုန်းကတော့သူမပါဘဲနဲ့ဆိုပြီးတော့ပြောချင်ကြတယ်အဲ့လိုမျိုးကိုကျွန်မလက်မခံဘာဖြစ်လို့လဲဆိုတော့ဒါဟာအတိတ်ကအတိတ်ကိုကိုယ့်ကိုချုပ်ကင်ခွင့်ပေးထားတာအနာဂတ်ကိုအတိတ်ကမချုပ်ကင်ထားအောင်အတိတ်ဆိုတာဟာပြစ်ဆုံးပါတဲ့အနာဂတ်အတွက်သင်္ကန်းစာယူစရာပဲဖြစ်ရပြစ်ဆုံးပါတဲ့အနာဂတ်ကိုချုပ်ကင်ထားရမယ်အနေထားမှာမရှိအောင်အဲ့တော့ကျွန်မတို့ကတော့ဘယ်မျိုးစက်တွေပဲဖြစ်ဖြစ်ဒါ66ပဲဖြစ်ဖြစ်69ပဲဖြစ်ဖြစ်88ပဲဖြစ်ဖြစ်69ပဲဖြစ်ဖြစ်အားလုံးကကိုယ့်နေရာနဲ့ကိုယ်အတက်နိုင်ဆုံးဒီနိုင်ငံတိုးတက်ရေးအတွက်ဝိုင်းပြီးတော့လုပ်ပေးစေချင်တယ်အဲ့ဒီလိုလုပ်ပေးတဲ့နေရာမှာလည်းကျွန်တော်တို့ကပူးပေါင်းဆောင်ရွက်ဖို့အစဉ်သင့်ပါမယ်လို့ပြောရစေ။ကျွန်တော်တို့ဒီအရာတိုင်းကိုအချိန်တစ်ခုအတွင်းတပြိုင်တည်းတိုးတက်အောင်ဆောင်ရွက်ဖို့မဖြစ်နိုင်ဘူးထင်ပါသေးတယ်တိုင်းပြည်ဤပညာရေးကျမ်းမာရေးစီးပွားရေးစသည်ဖြင့်မြည်သည့်ကန္တာကိုဦးစားပေးဆောင်ရွက်မည်ကိုသိလိုပါသည်ကျမကဲ့သို့တာမန်ပြည်သူတို့ဦးနေဖြင့်တိုင်းပြည်တို့တည်းရေးအတွက်မြည်သို့ပါဝင်ဆောင်ရွက်နိုင်သည်အကြံပြုပေးအကြံညာပေးချက်ကိုသိလိုပါသည်အရာရာတိုင်းကိုတစ်ချိန်နဲ့မလုပ်နိုင်ဘူးဆိုတော့မှန်တယ်ဒါပေမဲ့စူးစမ်းပြီးလုပ်ရမှာပဲဘာဖြစ်လို့လဲဆိုတော့ကျမတို့ဘယ်လိုလုပ်ရွေးမလဲနော်ပညာရေးကိုထားလိုက်အောင်လို့ကျမတို့ပြောလို့မရပညာရေးဘက်မှာတက်နိုင်တော့လို့ရပါမယ်။ကျမရေးစောင့်ဦးလို့လည်းပြောလို့မရဘူး။ကျမရေးဘက်မှာတက်နိုင်တော့လို့ရပါမယ်။စီးပွားရေးကနေလို့လည်းပြောလို့မရဘူး။စီးပွားရေးဘက်မှာလည်းတက်နိုင်တယ်များလို့ရပါမယ်။ဒီတော့ကျမတို့အားလုံးဟာဟိုဒီကိစ္စတွေကိုတစ်ချိန်တည်းမှာတစ်ချိန်တည်းမှာလို့ရပါမယ်လို့ကျမတို့နိုင်ငံရင်ဆိုင်နေရတဲ့စိတ်ခေါ်မှုတွေကအင်မတန်မှများပါတယ်။အင်မတန်မှလည်းဟိုပြောရမယ်ဆိုလို့ရှိရင်အင်မတန်မှဒီရင်ဆိုင်မှုတွေရဲ့အားကြီးပါတယ်။ဒီရင်ဆိုင်မှုတွေကိုကြော်လောက်ဖို့ဆိုတာကျမတို့ရဲ့အားရပို့ပြီးကြီးဖို့လိုတယ်ဒါပေမဲ့ကျမကယုံကြည်မှုရှိတယ်အားလုံးကနေပြီးတော့ Disney Generation လုံနိုင်မယ်ဆိုရင်အခုအချိန်မှရှင်တကမာလုံးကကျမတို့ကအများကြီးစေတနာရှိတယ်ဘာဖြစ်လို့လဲမြင်လို့ရှင်တော့ကျမရိုးရိုးလေးမြင်တာကတော့ဒီကမာကြီးမှရှင်စိတ်ချမ်းသာစရာကိစ္စတွေကနည်းနည်းနည်းနော်ဟိုအနိဋ္ဌာယုံကြည်မဲ့တစ်ချိန်လုံးကြားနေရတယ်အဲ့တော့တနေရာမှာဘယ်နေရာမှာပဲဖြစ်ဖြစ်အောင်မြင်တယ်ပြောရှိမှုတွေများလာတယ်တွတ်တက်မှုတွေများလာတယ်ဆိုတော့ဒီကဘာလုံးကမြင်ကျင်ကြတယ်မြင်ကျင်ကြလို့လေကျမတို့နိုင်ငံကိုကူညီခြင်းနဲ့အဲ့တော့ဒီအခွင့်အရေးကိုကျမတို့လက်လွတ်လို့မရကူညီခြင်းအောင်ကျမတို့နေထားမယ်ဒီလောက်ကူညီခြင်းရတာနဲ့ဒီလူတွေကဒီလိုလုပ်ပါလားဆိုပြီးတော့ကျမတို့ကိုစိတ်ပြတ်သွားအောင်လို့ကျမတို့မလုပ်အောင်အဲ့တော့စိန်ခေါ်မှုတွေကများတယ်အားလုံးကိုကျမတို့တတ်နိုင်တော့ဟိုဝိုင်းပြီးတော့ဟိုရင်ဆိုင်ပြီးတော့လုံးယူရမယ်အဲ့တော့တာမန်ပြည်သူအနေနဲ့ဘယ်လိုပါဝင်နိုင်လဲဆိုတာဟာဒီကိုယ့်ရဲ့ကြွန့်ကျင်မှုပေါ်မှာတည်တယ်ဥပမာဆိုပါတော့ကိုကစာပေဘက်မှာကြွန့်ကျင်နေဆိုရင်စာပေဘက်ကနေကူညီနိုင်တယ်အကောကဥပမာဆရာဝန်ဆိုလို့ရှိရင်ကျမရဲ့ဘက်ကကူညီနိုင်တယ်အစည်းပွားရေးသမားဆိုလို့ရှိရင်လည်းစည်းပွားရေးဘက်ကကူညီနိုင်တယ်အဲ့တော့ကိုယ့်မှာဘာရည်ချင်းရှိလဲဆိုတာနံပါတ်1ကတော့ကိုမမကကသုံးသပ်နိုင်ကိုမမကကသုံးသပ်နိုင်မှကိုယ့်ရဲ့ရည်ချင်းတွေကိုနိုင်ငံတိုးတက်ရေးအတွက်လုပ်နိုင်မှာခွဲခြားပြီးတော့ထားပစ်ခဲ့လို့မရဘူး။ကဲဘလူးကကျမ်းမာရေးထားပစ်ခဲ့မယ်။ဘလူးကပညာရေးထားပစ်ခဲ့မယ်။ဘလူးကစီးပွားရေးထားပစ်ခဲ့မယ်။မရဘူး။ဒီလောက်ခက်ဖြစ်နေတဲ့အခြေအနေကိုကျမတို့အားလုံးဟိုညီညီညွတ်ညွတ်နဲ့ရင်ဆိုင်ရမှာ ကြည်ပရမြန်မာပြည်သားအဖြစ်ခံယူထားတဲ့ NLD အဖွဲ့ဝင်ဟောင်းများနဲ့မျိုးဆက်သစ်လူငယ်များ NLD အဖွဲ့ဝင်ဝင်ဘယ်တော့လောက်စတင်လက်ခံနေသိပြရစေတဲ့ဒီဟာကတော့ကျမတို့ဟိုပါတီနိုင်ငံရေးပါတီများမှပုံတင်တဲ့စီမံစီကံဥပဒေနဲ့သက်ဆိုင်ပါတယ်ကျမတို့အနေနဲ့နိုင်ငံသားတွေကိုသာအဖွဲ့ဝင်နေဖြစ်နေလက်ခံနေတယ်ဒါပေမဲ့ကျမတို့ကအခုစဉ်းစားနေတာဟာဒီတခြားနိုင်ငံသားခံယူထားတဲ့ကျမတို့မြန်မာပြည်ကလာတဲ့ပုဂ္ဂိုလ်တွေကိုဘယ်လိုနည်းနဲ့ NLD နဲ့
bang biro bang sa biro lung nai mu season nine days ra chua ro sin sa ni ya le u ma su bo no chua le ne ne ho ba ti mai sui mya sui a tong no ma tong chin mu ti ya bla a dei dong ma ha ni ya shi ka lo a lo do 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 nya le a ti lo pong sa myo ne bo no ho be lo ti yu win di chua ro ba ti ne set sa mu shi aw lo lo wa le so chua ro sin sa ni ba le di ha ri ya naw so cha ro chua ro ba ti ni la ga le lo de kha ma a ti pyu nai ma ba da mai chua ro me ma tha ba mu so ro pyo pya sa Dosu ni ne biwa ma uyopa ma le uyopa alike America ma le America alike Asia ma le Asia alike the the win win lou ni de Myanmar dwin ne ta chain chain ma twet so swe ni bu sin sa tha che mya shi ba da la upama chano do ga ba dwin wine lou pe ya ma le ba dwin pyin sin tha ya me think tank phwe lu de lu phwe think tank phwe bu be lu lou ya ma le so da myo lan nyon pe bu 2015 a twet be lu pyin sin ja ma le swe ni bu ဒီကြမှာလေတဲ့အဲ့တော့ဟိုအားလုံးကနေပြီးတော့လည်းဆွေးနွေးဖို့ဆိုတာကတော့နည်းနည်းတော့ခက်တယ်ဒါပေမဲ့လည်းကျမအချိန်ကားလို့ဆိုတော့ဆွေးနွေးနေတာပဲတစ်ချိန်လုံးတချို့ကြတော့မြန်မာနိုင်ငံကိုပြန်ပြီးတော့အလဲလာတဲ့သူတွေရှိတယ်တချို့ကြတော့လည်းပြည်ပကနေပြီးတော့အာစာနဲ့ဖြစ်ဖြစ်တယ်လီဖုန်းကနေဖြစ်ဖြစ်ဆက်သွယ်တဲ့သူတွေရှိတယ်အဲကျမအားလုံးကိုစကားပြောဖို့ဆိုတော့မဖြစ်နိုင်ဘူးဆိုတော့နားလည်ကြမယ်လို့ထင်ပါတယ်ဒီလိုဆွေးနွေးပွဲကြီးတွေလုပ်ဖို့ဆိုတာတော့အခုအချိန်မှာမဖြစ်နိုင်သေးပေမဲ့တို့တို့မကြာမီအချိန်မှာဒီလိုဟာမျိုးလုပ်နိုင်မလားဆိုတာဟိုစဉ်းစားနေပါတယ်။ဒီပြည်ပရောက်မြန်မာများနဲ့ဆွေးနွေးပွဲပေါ့နော်။ဥပမာအားလုံးကနေပြီးတော့ရန်ကုန်မှာမဆုံနိုင်ဘူးဆိုလို့ရှိရင်တောင်မှအခုဆိုလို့ရှိရင်အာခက်တဲ့ဒီပညာရေးသုံးပြီးတော့ဆွေးနွေးပွဲကျင်းပတာမျိုးလုပ်လို့ရပါတယ်။ပြည်ပပုဂ္ဂိုလ်တွေနဲ့အဲ့လိုမျိုးတွေဖြစ်နိုင်မလားဆိုတာလည်းကျွန်တော်တို့စဉ်းစားနေပါတယ်။အခုကျွန်တော်ရောက်တဲ့နိုင်ငံတွေမှာလည်းတတ်နိုင်မြတ်ပေါ့နော်ဟိုမြန်မာနိုင်ငံကနေပြီးတော့ရောက်လာတဲ့ပုဂ္ဂိုလ်တွေနဲ့မြန်မာနိုင်ငံကိုဟိုစိတ်ဝင်စားတဲ့ပုဂ္ဂိုလ်တွေနဲ့ကျမတို့တွေ့ဆုံပြီးတော့ဆွေးနွေးတာရှိပါတယ်အခုဒီမှာဆိုလို့ရှိရင်အခု2015နဲ့ပတ်သက်လို့မေးတဲ့မေးခွန်းဟာကျမစောစောအဖြစ်ပြီးပါပြီကျမတို့အခုအချိန်ကနေစပြီးတော့လုပ်သွားအောင်ပါအခုအချိန်ကနေစပြီးတော့2015ဆိုတာကျမတို့ဖြစ်စေချင်တဲ့နှစ်မျိုးဖြစ်အောင်လို့ကြိုးစားသွားမှာဖြစ်ပါတယ်ပြည့်ပြည့်စုံမေဆုခင်ဗျာတဲ့မာတင်လူသာကင်းက I have a dream ဆိုပြီးသူ့အိမ်မက်ကိုပြောခဲ့ပါလေတဲ့မေဆုရဲ့အဲ့ဒီလိုအိမ်မက်တစ်ခုလောက်ပြောပေးခဲ့ပါလားခင်ဗျာတဲ့အဲ့ဒါလို့ဆိုရင်လေဟိုဂျိုးယိုသားကကျမပြောရမယ့်အိမ်မက်တစ်ခုဆိုလို့ရှိရင်ကျမကမလိုတော့မလိုတော့တဲ့အခြေကိုကျမမြင်ချင်တယ်ကျမတို့နိုင်ငံဟာတိုးတက်နေပြီအရှင်ရနေပြီဟိုတာဝန်တွေကိုထားဆိုင်မှထားထောင်ဆောင်ရမယ့်မျိုးဆက်တွေကလည်းကျွမ်းကျင်နေပြီဟိုအရေးချင်းနေတဲ့ပြည့်စုံနေပြီဆိုလို့ရှိရင်ကျမကိုမလိုအပ်တော့အဲ့ဒီလိုအခြေအနေကိုကျမအိမ်မက်ရှိပြီအဲ့ဒီလိုအခြေအနေကြလို့ရှိရင်ကျမကအေးစီစီကဲလောက်ကြပြီလို့ဆိုပြီးတော့ဖဖေကတခါတော့မပြောဘူးတယ်ဖဖေကအင်တန်ခဲ့တယ်နော်အဲ့တော့ဖဖေအသက်ကကိုကျမအသက်တစ်ဝက်တောင်မရှိဘူးဒါပေမဲ့လည်းနိုင်ငံရေးလုပ်တယ်ဆိုတာတော့ပြန်ပါနေခါကျတော့ဒီဖဖေကတခါဖဖေကလုံးစလောက်ထားတယ်မလားအဲ့တော့သူအဲဒီထိတ်ပြောင်လေးကိုပို့ပြီးတော့ပြောတယ်တဲ့တစ်ချိန်တစ်ခါကြရင်ပေါ့နော်သူနိုင်ငံရေးရနေပြီးတော့အနာယူပြီးတော့တခြားလူတွေလုပ်ပြတော့ကြည့်ပြီးတော့ရည်ချင်တယ်လို့ပြောတယ်ကျွန်တော်အနေနဲ့ဂျာမနီမှာရှိတဲ့မြန်မာတန်ရုံးမှာမြန်မာပြည်ကိုပြန်ကြည့်စိုက်ပျိုးရေးလုပ်ဖို့အတွက်ဗီဇာသွားတောင်းပါတယ်တောင်းတောင်းပါတယ်ယနေ့အထိမရရှိပါအဲ့ဒီဟာနဲ့ပတ်သက်ပြီးတော့ဆန်းစစ်ကြည်အနေနဲ့ပြပရောက်မြန်မာများအတွက်ဘယ်လိုလုပ်ပေးနိုင်ပါပါသလဲလုပ်ပေးဖို့အစီအစဉ်များရှိပါသလားတဲ့အဲ့တော့အခုဒီမှာလည်းဒီလိုပြောပြီးဆိုတဲ့ဟာမြန်မာနိုင်ငံကိုပြန်ပြီးတော့သတင်းရောက်သွားလို့ရှိရင်နည်းနည်းများပုံလွယ်မှာတော့ပြီအဲ့တော့ကျမတို့ပြောချင်တာဟာဟိုနိုင်ငံတစ်နိုင်ငံဆိုတာဟာတစ်ပြည်ကြီးလို့ပေါ့နော်အမြင့်ကကိုယ်နိုင်ငံဒီတော့အဲ့ဒီသစ်ပင်ကြီးကအကိုင်းကြီးအခက်ကြီးအရွက်ကြီးဘယ်လောက်ပဲဝဲဝဲကိုလွင့်သွားလွင့်သွားဒီသစ်ပင်ကြီးနဲ့ဆိုင်နေဆိုတဲ့အမြင်ရှိရမယ်အဲ့တော့ကျမအနေနဲ့တော့မြန်မာပြည်ကထွက်လာရဲ့ဘယ်သူမဆိုဘယ်နိုင်ငံသားအဖြစ်ပဲခံယူထားခံယူထားကျမတို့နဲ့ဆိုင်နေဆိုတဲ့စိတ်ထားကိုကျမမှာရှိတယ်ဒါကြောင့်မလို့ဒီပုံကိုတွေကပြန်လာပြီးတော့ကျမတို့နိုင်ငံကိုကူညီခြင်းနဲ့ဆိုရင်ကျမတို့အနေနဲ့ကြိုးစားရမယ်အာဒီလူက
ဘယ်သူမှဖာလုတ်ခဲ့လို့ဘယ်သူနဲ့နှိစက်လို့ဘယ်ပါတီကိုထောက်ခံခဲ့လို့ဒီလိုအမြင်နဲ့ကြည့်စရာအကြောင်းမရှိဘူးဒါကတော့ကျွန်မအမြင်ပေါ့အဲ့တော့အခုဒီမိုကရေစီဘက်ကိုဦးတည်နေတယ်ဆိုလို့ရှိလို့ရှိရင်လည်းကျွန်မတို့ရဲ့အစိုးရဟာဒီလိုစိတ်သဘောထားထားစီခြင်းနဲ့အားလုံးတည်တဲ့အတိုင်းပဲသမနာယူသိမ့်စင်ကနေပြီးတော့မြန်မာပြည်ကိုပြန်လာမယ်မြန်မာနိုင်ငံကထွက်သွားတဲ့သူတွေကိုကြိုဆိုပါတယ်လို့ပြောပါတယ်ကျိုးဆိုပါတယ်ဆိုရင်လည်းဗီဇာပေးမှကျိုးဆိုလို့ရမယ်လေအဲ့တော့အဲ့ဒီဟာကတော့ကျမအနေနဲ့ရက်ရက်ရခံရတယ်ပြန်လာခြင်းနဲ့မျိုးဗီဇာထုတ်ပေးပါလားဟောကျွတ်တင်ရရှိထားသောမေးခွန်းများကိုမေးစုအနေနဲ့အားလုံးဖြေကြားပြီးဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့အချိန်ရနေသေးတဲ့အတွက်ဒီထဲမှာမေးခွန်းမေးချင်တဲ့လူများရှိရင်ဟောကျွန်တော်တို့အနေနဲ့ဟိုအမေစုရဲ့ရွေးချယ်မှုနဲ့ပဲကျွန်တော်တို့ကိစ္စဖြစ်ပါဦးအရင်လက်ထောင်တဲ့လူတပြန်တည်းလက်ထောင်တဲ့လူတွေအများကြီးရှိနေတယ်။အဲ့ဒါစီကိုအရင်မြင်တဲ့လူပေါ့ဒါပေမဲ့နော်ဒီလိုလောစာတစ်ဖက်ဆောင်နေတော့မမြင်နဲ့။ဟုတ်ကဲ့ပါဘူး။ကျေးဇူးပါတယ်။မေယောခုလိုဂျပန်နာမည်မန်ဟီဟန်မှာတူတဲ့အလန်ကျွန်တော်ဥပါမယ်။အမေကခုလိုမျိုးဒီပြည်သက်နိုင်ငံမှာတွေ့ရတဲ့အတွက်အမေအရင်ပဲလေးစားကုန်ပြပါတယ်။အမေရဲ့အရင်ချင်းတွေအားလုံးပေါ့အမေဟိုပေါ့နော်။ဆက်ဆောင်ချက်တွေအားလုံးပေါ့။ကျမတို့ကအရင်ပဲလေးစားကုန်ပြီးပါတယ်။အမေကမေခွန်းတော့ပြေးချင်ပါတယ်။အခုပေါ့နော်။အပြောပါခေစင်တစ်ချက်ပါ။အမေရဲ့မေခွန်းလေးပေါ်မှာတုံးတစ်ချက်တုံးတစ်ချက်အရာပေါ့နော်။တရားဥပဒေစိုးမွေးလူငယ်တို့ရဲ့ပညာရေးလွတ်လပ်မှုအလုပ်သမားတွေရဲ့ခွင့်နိုင်ရရှိမှုပွင့်လင်းမြင့်သားမှုဆိုတဲ့ဟိုနောက်ပြီးတော့လူသားချင်းစာနာထောက်ထားမှုစတဲ့အချက်တွေကိုကျမလေးလာတုံးတက်မိပါတယ်။အဲ့ဒီအချက်တွေတွေကလူသားချင်းစာနာထောက်ထားမှုရှိတတ်တဲ့သူတွေကိုအမေနေနဲ့ဆုံးမဩဝါဒတွေတစ်ချက်ပေးပြီးပါလို့လူသားရဲ့ကံပါနောက်ဆုံးအလေးပြန်ပြောလူသားမင်းစာလူသားရေးစာနာထောက်ထားမှုအဲ့အဲ့ကနေပြန်ဖတ်လိုက်ပါဟုတ်ကဲ့ရှင်လူသားချင်းစာနာထောက်ထားမှုမရှိတတ်တော့မရှိတတ်တော့အမေဒီနဲ့ဆုံးမဩဝါဒပေးပါလူသားချင်းစာနာမှုမရှိတဲ့လူသားတွေကတကယ်ပဲရှိသလားဆိုတာဒီခါလေးကျွန်မစဉ်းစားကြည့်ပါတယ်တချို့ကြတော့ဒီလိုစာနာမှုမရှိဘူးလို့ပြင်ရတာကစာနာမှုမရှိလို့မဟုတ်ဘူးသူတို့ကသူတို့ပို့ပြီးတော့စာနာလို့အဲ့တော့အတကြီးရတော့ပြောလို့ရအောင်ကိုစာနာလို့လူများတွေကိုစာနာတတ်အောင်လို့လက်ချင်ယူပါလို့ဒါလက်ချင်ယူလို့ရပါတယ်မှန်ပါတယ်မေအဲ့လိုလက်ချင်ယူဖို့အားပေးပါကိုယ်ကိုယ်တိုင်နဲ့လက်ချင်သလိုလူများတွေကိုလည်းအားပေးပါလို့ပြောရမယ်ဖြစ်ပါဟုတ်ကဲ့ပါကျေးဇူးတင်ပါတယ်မေပထမဟိုဥစောစောလုံးကဟုတ်ကဲ့လက်ထောင်နေချင်တယ်ပြန်ပြီးတော့လေ့လာဖို့လိုတယ်လို့ကျွန်မထင်တယ်။ဥပမာတစ်ခုပြောရမယ်ဆိုလို့ရှိရင်ကျွန်မတို့ဒီကြားပြန်ရွေးကောက်ပွဲတုန်းကကျွန်မတို့ကိုယ်စားလှယ်လောင်းတယောက်ကိုပယ်ခဲ့တယ်။ပယ်တာဘယ်လိုအကြောင်းနဲ့ပယ်လဲဆိုတော့ဒီရွေးကောက်ပွဲဥပဒေထဲမှာဆိုရင်ကိုယ်စားလှယ်လောင်းတယောက်ဆိုတာဟာနိုင်ငံခြားနိုင်ငံသားမိဘနှစ်ပါးမှခွာမြင်ရတယ်။မိငယ်ရောဖခင်ရောဟာနိုင်ငံသားဖြစ်ရတယ်။အဲ့ဒီလိုရေးထားတယ်ရေးထားပေမဲ့ကျမတို့ရဲ့ကိုယ်စားလှယ်ကိုပယ်လိုက်တဲ့အကြောင်းကဘာလဲဆိုတော့ဒီကျမတို့ကိုယ်စားလှယ်မွေးဖွားပြီးနောက်မှာဒီကိုယ်စားလှယ်ဖခင်ကတခြားနိုင်ငံသားခံယူလိုက်တယ်ခံယူလိုက်တဲ့အခါကျတော့ကျမတို့ကိုယ်စားလှယ်ကိုနိုင်ငံသားမိဘနှစ်ပါးမှမွေးဖွားသူမဟုတ်ဆိုပြီးတော့ပယ်လိုက်တယ်ဒါပေမဲ့ဒါဟာမဖောက်မမှောက်ဘာဖြစ်လဲဆိုတော့အခုခေတ်ကြီးမှာဆိုလို့ရှိရင်နိုင်ငံသားကိုရောက်သွားတဲ့သူတွေရှိတယ်ဥပမာဆိုလို့ရှိရင်သားသမီးတွေကជីပြင်းလာပြီးမှသားအကြီးတယောက်ကနိုင်ငံခြားမှနေလို့နိုင်ငံခြားကိုလိုက်သွားတဲ့မိဘတွေဟုတ်လားနောက်တော့အဲ့ဒီနိုင်ငံရဲ့နိုင်ငံသားခံယူလိုက်တဲ့မိဘတွေကြောင်းမြန်မာနိုင်ငံမှာနေခဲ့တဲ့သားသမီးတွေကနိုင်ငံရဲ့သားအခွင့်အရေးအရေးတွေဆုံးရှုံးရမှာလားဆိုတော့မေးစရာပဲအဲ့တော့ဒီနိုင်ငံသားဥပဒေနဲ့ပတ်သက်လို့ကျမတို့တည်တည်ချာချာပြန်ပြီးတော့ကြည့်ဖို့လိုတယ်နောက်ပြီးတော့အဲ့ဒီမှာဘယ်လိုပြန်ပြီးတော့နိုင်ငံသားအဖြစ်ခံယူနိုင်မလဲဆိုတဲ့စီမံစည်းကမ်းတွေကိုတင်းတင်းကြပ်ကြပ်သတ်မှတ်ဖို့လိုပါတယ်။အဲ့ဒီဟာကိုကျမတို့ကစူးစမ်းဖို့ကျမတို့ကမြန်မာကတော့ဆွဆွားပြောသလိုပေါ့ဒီတစ်ပင်ကြီးကကျွေသွားတဲ့အရွက်တွေအသီးတွေဝင်နေအားလုံးကဒီတစ်ပင်ကြီးကလာတာပဲ။ပြန်ပြီးတော့လာခြင်းလို့ရှိရင်
ြန်ပြီးတော့လာနိုင်မှန်ကိုရှိအောင်လေဒီမရဲ့ဒါပုံကူပေးရယုံကြည်ပါအဲ့တော့ကျွန်တော်ကတော့မနေသလားကနေဟိုကျွန်တော်ဒီလိုမေးဆိုပြေးချင်တာ။ဒါမှလည်းကျွန်တော်မေးတဲ့မေးခွန်းကအကြောင်းဘယ်လိုခြူဆွဲပေးမလဲဆိုတဲ့မေးခွန်းလို့ဖြစ်နေပါလေဆိုတာ။ကျွန်တော်မေးချင်တာကဒီဓမ္မတတ်မှတ်တော်ကအားလုံးဆိုပြီးတော့နောက်ကနေပြီးတော့လွတ်တော်ကိုဆုံးမိုးနေတယ်လို့ကျွန်တော်တို့အားလုံးကယုံကြည်တယ်။ဒါလို့အနေဒီကကအဲ့ဒီအချက်ဘလိုနည်းနဲ့ပူဇော်ပေးနိုင်လဲမေးချင်တယ်။ဟိုမြမတတ်မှတ်တော်ဟာဒီနိုင်ငံရေးပေါ်မှာလွှမ်းမိုးမှုရှိတယ်ဆိုတာဟာဒါရှုံးဝဲချက်မဟုတ်ပါဘူးဖွဲ့စည်းပုံအခြေခံဥပဒေကိုကြည့်လိုက်တဲ့အတိတာပါတယ်ဒါကြောင့်မလို့ကျမတို့ဟာဖွဲ့စည်းပုံအခြေခံဥပဒေပြုပြင်ရေးလို့ပြောတာပါကျမတို့ရဲ့တပ်မတော်ကပြည်သူတွေအနောက်ကနေပြီးတော့မရတဲ့တပ်မတော်ဖြစ်စေချင်တယ်ပြည်သူတွေကဒီမိုကရေစီနိုင်ငံတည်ဆောက်ချင်တယ်ဆိုလို့ရှိရင်ဒီဒီမိုကရေစီနိုင်ငံတည်ဆောက်ရေးကိုဝိုင်းပြီးတော့ဖေးမပေးတဲ့တပ်မတော်ဖြစ်စေချင်တယ်အဲ့တော့ကျမတို့ဟာအခုတပ်မတော်နဲ့ဥပပေါင်းဆောင်ရွက်မှာကျမတို့လိုချင်တဲ့အပြောင်းလဲတွေကိုအေးအေးချမ်းချမ်းနဲ့ရနိုင်မယ်လို့ယုံကြည်တဲ့အတွက်တပ်မတော်နဲ့ပူးပေါင်းပြီးဆောင်ရွက်ဖို့ကျမတို့အမြဲတမ်းဦးတည်ပါမယ်ဆက်လက်လုပ်သွားပါမယ်ဟိုဘာပဲပြောပြောလွတ်တယ်ရဲ့ရောက်လို့ရှိလို့ရှင်တပ်မတော်ကိုယ်စားလှယ်တွေကကျမတို့စကားမပြောဘဲတော့မနေဘူးလို့ကျမပြောနေပါတယ်အဲ့ဒီဆိုရှင်ဟိုဒီနေ့ကလေဟိုဥရောပခီးစဉ်ရဲ့နောက်ဆုံးခီးစဉ်ဆိုတော့ဗောနော်ဟိုပမာရီ community တွေနဲ့တောက်လျှောက်တွေ့ခဲ့ပြီးသွားပြီဆိုတော့ဒီနေ့အတွက်ကိုရောအားလုံးပြီးခဲ့တဲ့ခီးစဉ်တွေအတွက်ကိုရောပမာဒီဒူးဒူးနဲ့တွေ့ရတဲ့အတွက်ကိုဘယ်လိုခံစားမိပါလဲရှင်ဗမာပဲဖြစ်ဖြစ်ကိုယ့်လူတွေရှိတယ်ဆိုတော့ artist ဆရာပဲအဲ့တော့ရှိတဲ့လူတွေကလည်းကိုယ့်ရဲ့နိုင်ငံကိုပြန်ပြီးတော့ကြည့်ဖို့လူတွေဆိုတာပဲသတိပေးချင်ပါတယ်ဟုတ်ကဲ့ရှင်ကျေးဇူးတင်ပါတယ်